อารมณ์ไม่เหมือนแล้ววะปีผู้ไม่เฉยๆนี่เปลี่ยนในจุดสุดท้ายไปเลยทีนี้จะเอาภาพยาไปเมื่อสามมาลีอาร์เสียชีวิตอุดรยีตาทาร์เลยปูดาวาระเนี่ยเสียหน้าสุดเลยสามมาลีไปพิบาร์เลยที่สามมาลีโอเสียยีตาทาร์เลยปูดาวาระเนี่ยยูซ่ายีอันยาสาวกันนี่ทั้งหมดเป็นเสียทาร์เลยพิบาร์เลยปูดาง่าไม่เปลี่ยนตีกูไม่เปลี่ยนเลยเนี่ยง่าเปลี่ยนตีกูเลยไม่เปลี่ยนสิเลยเนี่ยลูกฮอร์มูเก้ไปเมื่อจะชอบกูมีอะไรเนี่ยก่อนจะไ
be ni jara ku jara re adwa. Nena ji poko miya gu manya ma thao nai me ne. Pouda ye miya na gu da thao yu. Yi sao ma gu yi di lu siya yi a su tha ba re. Di sao ma li de ma siya yi a tata lu sa chi ne. Si da na ye a chang gu a jay da wun xin piya tha ra piya de adwa. Jona ru a du du ji lai jaya o ma. Pouda wa ra ne si da na.Sitana, Sitanao, Gamma, Ganhui, Aha, Napayati, Watami, Horomui. Jankan Bali, Lashiromui, a die. Sitana sore at the Bodiao, Namalero, the Chato Badaria, Bodae no Capato, Lampion Jayo Namakavene, Boda Badawin, a Chugabe, now in the Yone, Pioja Yini Jarago, Jaya Paya Pugare. Boda, Namapinia Tigo, Mapinia Line.나ပြည့်ညက်ဒီကိုလေမဖြက်စည်းလီနဲ့လို့ဟောတော်မူခဲ့ရတချို့သောပုဂ္ဂိုလ်တွေကစေတနာကောင်းတဲ့အောင်နဲ့ဉာဏ်ကွန့်ပြီးတော့ဗုဒ္ဓရဲ့ပြည့်ညက်ချက်တွေကိုဖြက်စည်းရသို့မဟုတ်ပြင်ဆင်ရရောက်တဲ့ဩဝါဒမျိုးတွေပြီးနေပြောနေကြတာကိုတွေ့ရပါတယ်ဒီလိုဩဝါဒမျိုးကလူပိမများအဖို့တော့ကောင်းတော့မရောထင်မှတ်ဖွယ်ရှိပေမဲ့ဗုဒ္ဓကိုယုံကြည်မှုတရားစိတ်တွေနှုံနေစေတဲ့အတွက်သာသနာတော်ကိုလည်းညှိုးမိန်ပွဲရဖြစ်တဲ့အကြောင်းကျွန်တို့ကယူဆရတဲ့အရာယခုဆောင်မကိုရေးသားရခြင်းဖြစ်ပါတယ်။ဤဆောင်မကိုရေးသားရမှာမျက်နှာကြီးပုံကိုယ်တွေကိုမညတာမထောက်ထားနိုင်တော့ဘဲနဲ့ဗုဒ္ဓရဲ့မျက်နှာကိုသာထောက်ထားခြင်းအပြင်ရေးသားရခြင်းလည်းဖြစ်ပါတယ်။ကျွန်ုပ်တင်ပြလိုသောပြဿနာကတက်တက်လွတ်ရှောင်ခြင်းဆိုသောပြဿနာပင်ဖြစ်ပါတယ်။ကျွန်ုပ်ကအသက်20ကျော်အရွယ်လောက်မှာနာမည်ကျော်သီအိုဆိုဖီသမားတစ်ယောက်ရဲ့တရားကိုကြားနာမိပြီးတော့နားယောင်ခဲ့ဘူးလေ။ဒီလူကြီးကဗုဒ္ဓသည်တက်တက်လွတ်ရှောင်တော်မူခြင်းပရိနိဗ္ဗာန်ဆန်တော်မူကနီးမှာစုံနာဆက်ကတ်သောဝတ်ပြုဆုံးကိုဖုံးပေးတော်မူသည်ဆိုခြင်းမှာမမှန်ကန်ကြောင်းအမှန်မှာဝတ်သားမဟုတ်ဘူးဝတ်များစားတတ်သောမို့တမျိုးသာဖြစ်ကြောင်းအထူးစဉ်းစားထိုက်တာကတော့အိမ်မှာလက်သက်ပွေထားတဲ့ကြက်ကလေးဝတ်ကလေးတွေတည်ဆုံတဲ့အခါမှာသူတို့ရဲ့အသားကိုမဆားရတဲ့သခင်များရှိတဲ့အကြောင်းကြက်ကလေးရဲ့သခင်ကကြက်ကလေးအပေါ်မှာဂရုဏာဖြစ်ပြီးတော့သူရဲ့အသားကိုမစားရက်လို့ဆိုရင်မဟာကရုဏာရှင်ဖြစ်တော်မူသောဗုဒ္ဓကတရဝါများရဲ့အသားကိုမြည်သည့်နည်းနဲ့မြို့ရီးကြနိုင်ပါမည်နီးတဲ့စသဖြင့်အကြောင်းပြဟောပြောခဲ့ခြင်းတွေကိုကြားနာလိုက်ရတယ်ဤတွင်ကျွန်ုပ်မှာဟုတ်ပေသည်လို့သဘောကျပြီးတော့တတလွတ်တမဘဝတယောက်ဖြစ်မသွားစေကမူအသားစားမိတိုင်းခတ်တွန်တွန်ဖြစ်ခဲ့ဘူးပါလေဗုဒ္ဓရဲ့မဟာကရုဏာတော်အကြောင်းကိုခိတ္တဖြတ်ထားခဲ့ပြီးတော့ဘုရားဟောတော်မူခဲ့တဲ့ဒေသနာတော်တွေထဲမှာတွေ့ရတဲ့အချက်တခုကိုရှင်းဥစွာတင်ပြရပြီဦးမယ်။ရောက်ပါတော့ဒီဝရကတန်ခါလိုဂိုင်းခွဲလိုတဲ့အကျံအစီနဲ့ဘုရားကိုအချက်၅ချက်ပါသောအကျံတခုပေးပါရစေ။နံပါတ်၁တပည့်ယဟန်တွေကိုယွာနီးကျောင်းတွင်မနေစီဘဲနဲ့တောကျောင်းတွင်သာတည်င်းသုံးစီရန်။နံပါတ်၂ပို့တော်ဆုံးကိုဖုံးမပေးစီဘဲနဲ့ဆုံးခံ၍သာစားစီရန်။နံပါတ်၃ဒါယကာများလူတော်တင်ကန်းကိုမဝေယုံစီပဲနဲ့ပန့်တကူတင်ကန်းကိုသာဝေယုံစီရန်နံပါတ်၄ဆောက်လုပ်လူတန်းတော်ကြောင့်မှမထိုင်စီပဲနဲ့တစ်တပင်ဝါတပင်အောက်မှာသာနေစီရန်နံပါတ်၅အမဲသားငါးတို့ကိုမစားစီပဲနဲ့မြေပေါက်အသီးနှံစသည်တို့ကိုသာမိဝဲစီရန်ပြင်းညက်ဖို့လျှောက်ထားပါတယ်ဒီဝရရဲ့အကြောင်းပြချက်ကတော့ဤကဲ့သို့ချိုးချံသောအကျင့်မျိုးကိုကြင်ကြံခြင်းဖြင့်လူအများရဲ့ကြည်ညိုပဲဖြစ်စေနိုင်တယ်လို့ဆိုပါတယ်။ဘုရားကဒေဝရဲ့အကြံပေးချက်၅ခုကိုတစ်ခုမှလက်မခံတော့မှူးပဲနဲ့ပြက်ပြက်ခဲ့ရာတခြားသောအချက်တွေမှာဤဆောင်မနဲ့မသက်ဆိုင်တဲ့ဖြစ်အသားကိုရှောင်ပြီးတော့မြေပေါက်အသီးနှံတွေကိုသာစားဖို့ဆိုတဲ့အကြံပေးချက်နဲ့ပတ်သက်ပြီးတော့ဘုရားရဲ့အဖြေကိုဖော်ပြလိုပါတယ်။ဘုရားကအစွန်၃ပါးလွတ်တော့အသားဆိုရင်စားနိုင်ခွင့်ရှိတယ်။အစွန်၃ပါးဆိုတာကတော့ကြတာ
ตัดแต่งจาโดอัตตาเมียนตาตัดดีโอเมียนไลยาโดอัตตายีตามิมิอภูยีเวปีรอตัดโดอัตตาสาราริโอช่องเจนเต้นเนลุไม่นอมูบาเรอีด้วยตะโชโดยะฮันริยารอเทวะระยะอาจารย์เปจักกูเม็ดตีโลทินปีรอพุทธะกูส่งขวาปีเทวะระนอกกูปาทวาจาเรลุสูบาเรဒီစာကိုတွေ့ရတဲ့အခါမှာကျွန်ုပ်အဖို့တော်ဆော်ပြီးသမားကြီးရဲ့ဟောပြောချက်ကြောင့်မျက်စိလဲနေရကနေတဝက်တစ်ပြက်ပျောက်ဆပြုတ်ခဲ့နေပြီကျွန်ုပ်စဉ်းစားမိတာကယဟန်တို့မြည်သည်ဒါယကာဒါယကာမများပေးလူတော်လောင်းတော်စွန်းနဲ့စွန်းဟင်းကိုသာဖုံးပေးကြရသည်ဖြစ်တော့အကယ်၍ဒေဝဒတ်အကြံပေးသည့်အတိုင်းတတ်တလို့ရှောင်ပြီးတော့မြေပေါက်တွေကိုသာဖုံးပေးမယ်ဆိုပါကစွန်းကန်စင်ကလေးဟာငါတို့သည်အသားမစားတက်တက်လုတ်ကိုသာစားသည်ဆိုသောအဖြစ်ကိုဒါရက်ကဒါရိကာမများသိစေခြင်းကမောင်ကြီးနှင်းခတ်ခြင်းသို့မဟုတ်အလံထူခြင်းစသဖြင့်ကြီးညာထားဖို့လိုပေလိမ့်မယ်။ယင်းတို့ဆိုလျင်မြတ်သောအလုတ်လုတ်သည်ကိုယက်တိရွာတိထင်းထင်းပေါ်ပေါ်လှုပ်ခြင်းဖြင့်ဝါဝါကြွားကြွားအသားယူရာရောက်ပြီတော့မယ်။တို့ဆိုလျင်ဗုဒ္ဓရဲ့ရည်ရွယ်ချက်နဲ့မကိုက်ညီပဲရှိတော့မယ်။ဒုထင်ဆောင်ပုဂ္ဂိုလ်များတောင်လူတန်ပေးခဲ့ရင်ပြတ်တော်သည်လို့ဆိုပါတယ်။ဒါတွေကိုစင်ကြင်မိတယ်ဤလက်ထက်တွင်မူကဗုဒ္ဓဟောတော်မူခဲ့တဲ့အစွန်သုံးပါလွတ်ယုံနေကိစ္စကမပြီးသေးပါဘူးအသားစားတယ်ဆိုကြဲရငရေကြီးလေပြီလို့ပြောတဲ့ဆိုတဲ့တွေလည်းအတော်ကြေလောင်စွာပေါ်ထွက်လာပါတယ်ထို့သူတို့ဤစင်ကြင်မှာကတတဝါကိုကိုယ်တိုင်မတက်တော့လဲမိမိတို့ကဝယ်စားသည့်အတွက်ကြောင့်သာတက်တဲ့လူကတက်ရောက်ခြင်းဖြစ်တဲ့အတွက်အားပေးအားမြောက်ပြုရာရောက်တဲ့အကြောင်းဥပဒေမှာအာပေးအားမြောက်ပြုလုပ်ခြင်းကလည်းအပြည့်ရှိတယ်လို့ဆိုထားတဲ့အကြောင်းစသည့်အားဖြင့်ဗုဒ္ဓရဲ့ပြည့်ညတ်တော်ကိုလူလုံသောဥပဒေအကိုကားများနဲ့စောရကတက်ကြပါတော့တယ်။စားသူရှိလို့တက်ခြင်းထို့ကြောင့်တရဝများတေးရခြင်းကဟုတ်ကောင်းဟုတ်ပေလိမ့်မည်။တို့ရတွင်တရဝများတေးရခြင်းအတွက်ကြောင့်စားသူများ၌အပြည့်ရှိသည်လို့ဆိုခြင်းကချွတ်ချော်သောအယူအဆသာဖြစ်ပါတယ်။အဖဲကြောင့်ဆိုသောစေတနာမပါရှိသောကြောင့်ဖြစ်ပါတယ်။တရကတင်ပြရမယ်ဆိုရင်စက္ခုအလင်မရတော့စက္ခုပါလာမထေရီယာဇင်းညံလျှောက်ရင်းနဲ့တရားနာအားထုတ်ရမှာပုံမှန်တိရိစ္ဆာန်များကိုနင်းမိလို့တေကြည်ရတာနဲ့ပုထုဇဉ်ယဟန်များကစွတ်စွဲကြေးကြတယ်ဗုဒ္ဓကဒီအချင်းရာကိုကြားသိတော်မူတဲ့အခါမှာပုံမှန်တိရိစ္ဆာန်များကိုနင်းမိ၍တေကြည်ရတာမှန်ပေမဲ့တေစီလိုတဲ့ဆန္ဒမရှိတဲ့အတွက်ကြောင့်မထေကြီးမှာအပြစ်မရှိလို့ပုထုဇဉ်ယဟန်တွေကိုဟောကြားဆုံးမတော်မူပါれ။စားသုံးသူရှိလို့တက်ခြင်းထို့ကြောင့်တရဝါများတေးရခြင်းကတွေ့ဝိုက်တော်နည်းသာဖြစ်ပေတော့ထေကြီးမူက၎င်းရဲ့ခြေဘဝနဲ့ဓာတ်ရိုက်နေမိခြင်းပဲဖြစ်ပါれ။တို့နေပင်အပြစ်မရှိလို့ဗုဒ္ဓကိုယ်တော်တိုင်အဆုံးအဖြတ်ပေးတော်မူပူပါれ။အကြောင်းမူကတေစီလိုသောစေတနာမရှိသောကြောင့်ပါ။ဗုဒ္ဓရဲ့အဆုံးအဖြတ်ကိုမကျေနပ်တဲ့သူတွေကမျက်စိမမြင်ဘဲလျက်ဇင်းညံလျှောက်သည်ဆိုကြတဲ့အပိုးမွားတွေကိုနင်းမိပြီးတေကြရှာလိမ့်မည်ဆိုတာကိုမသိသလားအဲ့ဒီလိုစောရကတက်ခြင်းတက်ကြပေးလိမ့်မယ်သို့ဆိုရင်မြည်တူလမ်းလျှောက်သည်ဖြစ်ပါစေလမ်းပေါ်မှာပရွက်စိတ်စားတဲ့ပိုးမွားတိရစ္ဆာန်လေးတွေကိုအနည်းနဲ့အများနင်းမိပြီးတော့တေကြရှာပေးလိမ့်မည်မဟုတ်လားတိလျက်နဲ့လမ်းလျှောက်ခြင်းပင်ဖြစ်၍အပြစ်ရှိသည်လို့ဆိုကြမည်တော့ဒီလိုသာမေးဖို့ရှိပါတော့တယ်တို့ဆိုရင်မြည်သူမှပဲလမ်းလျှောက်ဝင်စရာရှိတော့မယ်မထင်ပါဘူးအချို့ကလည်းတန်းကြဘူစရဲအသေးမွားလေးတွေကိုအဝိအထဲအိယာနေရာစတာတွေကနေဖယ်ရှားပစ်ခြင်းကအပြစ်ရှိတယ်လို့ယူဆကြတယ်ထို့သူတို့ရဲ့စင်စားနေရာတန်းကြဘူစတာတွေကလူရဲ့သွေးကိုဆုတ်ခြင်းအပြင်အသက်ရှင်ကြရတယ်၎င်းတို့ကိုအဝိအထဲစတာတွေကနေကောက်ယူဖယ်ရှားပစ်လိုက်မယ်ဆိုရင်စားစရာအာဟာရပြတ်ပြီးတော့တေကြရှာရမည်ကိုမသိသလော။တိလျက်နဲ့ပြုတ်လုံချင်းဖြစ်သောကြောင့်အပြစ်ရှိသည်လို့ဆိုကြပြန်တယ်။သို့ဆိုလျင်လေထဲမှာလည်းပိုမွားကလေးများရှိကြသည်ဖြစ်ရာအသက်ရှူဆိုင်မိတဲ့အခါ၎င်းတို့ပါသွားကြ၍တေကြည်ပျက်စီးကြရသည်ကိုဖြစ်သောကြောင့်အပြစ်ရှိသည်မဟုတ်လောလို့မေးစရာကောင်းတော့တယ်။စေတနာကိုထဲ့သွင်းစင်ကြင်ခြင်းမပြုဘဲနဲ့တတဝါတေရခြင်းကိုသာကြည့်မည်ဆိုပါလျင်အတားမစားဝုံနာမကားပဲနဲ့လမ်းလေမလျှောက်ဝတန်ကြဖို့ကိုက်ပြပြလဲဖယ်ရှားမပြေဝရုပ်စွာဆုံးအသက်ပင်မရှူဝုံမဲနဲ့အတိခံကြရယုံသာရှိပြီတော့မယ်တစုံတစ်ခုသောအပြုမူကိုဆုံးဖြတ်ချက်ချရမှာ
ဤတရဝ၌ထိခိုက်သည်ဤတရဝ၌အကျိုးရှိသည်ဤဒီကလူကြည့်၍ကောင်းသည်ဤကအမြင်မတော်စသည်အဖြစ်မကြည့်ပဲနဲ့ပြုလုပ်သောပုဂ္ဂိုလ်ရဲ့စေတနာကိုသာကြည်တင်ကြောင်းလူချင်းချင်းကမြေကဲသို့ကြည်ပြီးဆုံးဖြတ်ကြသည်ဖြစ်ပါစေအကျိုးပေးရမှုကစေတနာအတိုင်းသာကောင်းကျိုးမကောင်းကျိုးပေးတတ်သောတာထာတစ်ခုကိုတင်ပြရပါဦးမယ်ဘုရုမုတ်တရမြတ်စွာဘုရားလက်ထက်တော်အခါကခရီးသွားယောက်ျားတစ်ယောက်ကအမိုးအကာမရှိသဖြင့်နေပူလျက်ရှိသောဇင်းတုတော်တစုကိုတွေ့ရနဲ့မိမိစည်းလာတဲ့ဖနက်ကိုချွတ်ပြီးတော့ဇင်းတုတော်ရဲ့ဥကောင်းထံမှာတင်ထားခဲ့တယ်။များမကြာမီတခြားသောခရီးသည်ယောက်ျားတစ်ယောက်ရောက်လာပြီးတော့အမြင်မတော်သောအလုပ်ကိုလုပ်ရလေခြင်းလို့ရေးရွတ်ပြီးတော့ဖနက်ကိုယူကလွင့်ပစ်ခဲ့တယ်။ဒီပြုမှုအတွက်ကြောင့်၎င်းခရီးသည်အတီတီစီမှာမိကဲ့သို့အကျိုးပေးသည်ထင်ကြပါသည်လေ။ဖနက်ကိုစင်းနုတော်ကနေကောက်ယူလွန့်ပြတော်ခီးတွေကသာလျင်ကောင်းချူပေးပြီးတော့စင်းနုတော်ရဲ့ဥကောင်းထံမှာဖနက်တင်ခဲ့တဲ့ခီးတွေကအဝီစီကိုကြမယ်လို့ထင်တယ်လို့မဟုတ်ချီဤသူနှုတ်ဦးစလုံးမှာတည်လွန်သောအခါမှာတာရိနာနှက်ပြီကိုရောက်ကြတယ်လို့ကြမ်းအဆိုရှိပါတယ်စင်းနုတော်ရဲ့ဥကောင်းထံမှာဖနက်မိုးတင်ခဲ့ခြင်းဒီဆိုတဲ့အပြုမူကတခြားသူများရဲ့မျက်စီမှာအမြင်မတော်လို့ဆိုကြမှာဖြစ်ပေမဲ့ထိုသူရဲ့စေတနာမူကနည်းနည်းတော့မဟုတ်ပါဘူးစင်းနုတော်ရဲ့မျက်နာမှာနေပူခြင်းကိုမကြည့်ရလို့ဖနက်ကိုချွတ်တင်ပြီးတော့မိမိကိုယ်တိုင်ခြေပူခံပြီးတော့လမ်းလျှောက်ခဲ့ခြင်းဖြစ်ပါတယ်ဤစာကိုတွေ့ရပြီးသည့်အချိန်ကစပြီးတော့ကျွန်ုပ်အဖို့မှာလူတဦးတယောက်ရဲ့အပြုမူနဲ့ပတ်သက်ပြီးအစောတည်းလင်းဆုံးဖြတ်ချက်မပေးဝန်းတော့ပဲအကျဉ်သူရဲ့ရည်ရွယ်ချက်စေတနာကိုနားလည်အောင်စူးစမ်းဆင်ခြင်တော့အလေးထားဖြစ်ပေါ်ခဲ့ရမှုပါကြတာမြင်တာရည်သားတီးဆိုတဲ့အစွန်သုံးပါလို့ဆိုရမှာဈေးထဲမှာရောင်းနေတဲ့တန်ငါကဝယ်ယူစားသုံးမဲ့သူများအတွက်ရည်ရွယ်ခြင်းဖြစ်တော့ကြောင့်အစွန်မလို့ရည်သားဖြစ်တယ်လို့အချို့ကဆိုကျင်ကြပြန်ပါတယ်ဗုဒ္ဓဆိုလိုတော်မူတာကပုဂ္ဂိုလ်တူအနေနဲ့ရည်ရွယ်ပြီးတော့တက်ချင်းမျိုးကိုသာဆိုလိုပါတယ်ဥပမာအိမ်တအိမ်ကိုဧည့်သည်အဖြစ်နဲ့ရောက်သွားတဲ့အခါမှာကြက်ကိုတက်ပြီးတော့ကြွေးချင်းမျိုးကိုဆိုလိုခြင်းဖြစ်ပါတယ်တနာကျင်တာတက်သည်ဆို၍တက်တက်လွတ်ရှောင်သူများကိုမြည်တို့များပြောရန်အလိုမရှိတော့လဲဈေးမှာဝယ်စားခြင်းတည်ပင်နဲ့အားပေးကူညီရရောက်သည်လို့အပြစ်ရှိသည်လို့ညံကုန်ပြီးပြောကြတဲ့ဒေဝရခိုင်သားများအတွက်သာရည်စူးပြီးရည်သားခြင်းနဲ့ဖြစ်ပါတယ်အသားရှောင်ခြင်းကသူ့ညာနဲ့သူကောင်းမွန်ခြင်းရှိတာကိုတော့ဝန်ခံရန်အသင့်ပါဘုရားလက်ထက်တော်အခါကတဏှာမှာယဟန်တချို့တရားအားထုတ်ကြရမှာဘလူတပတ်များ၏အနောက်ရှက်များကြောင့်ဖြောင်းဖြောင်းအားမထုတ်နိုင်မရှိကြပါတယ်။ဒီကြောင့်ကိုဗုဒ္ဓအားလျှောက်ထားတဲ့အခါမှာဗုဒ္ဓကမေတ္တာတုတ်ပရိတာမကပဲနဲ့၎င်းဌာနီမှာတရင်သုံးနေကြတဲ့အခိုက်တန်အတွင်းအသားစားခြင်းမှာရှောင်ကျဉ်ချရန်ကိုလည်းမိန့်တော်မူခဲ့ပူပါတယ်။အထိပ္ပယ်ကတော့ဘလူများသည်အသားစားသမားများဖြစ်ကြလေရာယဟန်များကအသားကိုရှောင်ကျဉ်အဖြစ်သူတို့နှင့်မတူသောအချင်းရာကိုပြပြီးတော့လေးစားအောင်ပြုမူရခြင်းဖြစ်တယ်လို့ဆိုပါတယ်ဒီချင်းရာကိုလည်းကျွန်ုပ်ကယုံကြည်ပါတယ်စေတနာရဲ့အယူဆနဲ့ပတ်သက်လို့ကျွန်ုပ်ပြုလုပ်ခဲ့မှုတဲ့အပြုမူတစ်ခုကိုလည်းတင်ပြလိုပါသေးတယ်ကျွန်ုပ်မှာအလွန်ချစ်သောခွေးတစ်ကောင်ရှိခဲ့ဘူးတယ်တနေ့တနေ့ခွေးကလည်းအိမ်သားနှစ်ယောက်ကိုကြိုက်ပြီးတဲ့နောက်တခင်ဖြစ်သောကျွန်ုပ်အားလည်းကြိုက်ပါတော့တယ်ဒီအခါမှာကျွန်ုပ်ကခွေးကလေးရဲ့မူမမှန်ခြင်းကိုရိပ်မိပြီးတော့ဆောင်းတစ်ခုနဲ့အုပ်ထားပြီးအကဲခတ်ရမှာယူတို့ကြောင့်တွေ့ရတာနဲ့ကျွန်တော်တို့တအိမ်လုံးမြမစင်းဤအနောက်တိုင်းစင်းဤများနဲ့ဆေးဆုံအောင်ကူတာရပါတော့တယ်ခွေးကလေးမူကစောင်းတဲ့ကမထုတ်ပုံပဲနဲ့လောင်ထားရပြီးတော့ယူလိုက်ဒီမှာတွတ်တွတ်ချားလျက်ရှိပြီးအစာလည်းမစားရေလည်းမတော့ညတိုင်းလည်းတအားအော်ဒီအော်ပြီးတော့အော်ညီးနေကြပါတော့တယ်ခက်ချီပြီးမိတို့ပြုတ်ကြမလဲအချင်းချင်းအဖန်ဖန်အတန်တန်အထက်ထက်စဉ်းစားပြီးရဲ့နောက်မှာတော့မတက်တာတော့တဲ့အဆုံးမှာစေယုံကိုအကြောင်းကြားလိုက်ပြီးတော့လူတယောက်ကိုဆေးလွတ်ပြီးခွေးကလေးကိုတနက်နဲ့ပြစ်တက်ပြီးအသေးကောင်ကိုပါယူသွားလေတော့တယ်စေယုံကိုအကြောင်းကြားလိုက်ရင်ဤတို့ပြုလုပ်လိမ့်မည်မသိဟူ၍ကျွန်ုပ်ဟန်မဆောင်လို့ပါကြိုတင်၍သိရှိပြီးဖြစ်ပါတယ်လက်သက်မွေးထားတဲ့ခွေးကလေးဖြစ်လို့လေတက်ပြစ်လို့သောစေတနာအလင်းမရှိုံသာမကဘဲနဲ့ယင်ထုမနာဖြစ်မိခြင်းနဲ့ဖြစ်ပါတယ်ဤတို့တက်နိုင်မည်နီကျွန်ုပ်ကဗုဒ္ဓဟောတော်မူခဲ့တဲ့စေတနာအကြောင်းကိုယုံကြည်သူဖြစ်လို့ဤအပြုမူကြောင့်အပြစ်မရှိနိုင်လို့စိတ်ချပြီးဖြစ်ပါတယ်အပြစ်ရှိသည်ဆိုရင်ခံယုံသာရှိတော်မယ်တခြားနိလန်ရှာကြံ၍မရတော့ပါ
ကျွန်ုပ်သည်ဗုဒ္ဓဟောတော်မူခဲ့စေတနာအကြောင်းကိုယုံကြည်သူဖြစ်တဲ့အလျောက်တောခိုကြတဲ့သူများနဲ့ပတ်သက်ပြီးလေကျွန်ုပ်ရဲ့ထင်မြင်ချက်ကိုဖော်ထုတ်ရေးသားခဲ့မှုပါတယ်။၎င်းတို့ကမိမိယုံကြည်တဲ့တော်လှန်ရေးအလုပ်ကိုဆောင်ရွက်ကြရမှာ။နံပါတ်၁အလုပ်သမားလေသမားအများစုချောင်းကြီးတက်တာရေးအတွက်စေတနာထားတော့ကြောင်းပြီလို့ဒိုရီမဟုတ်နံပါတ်၂အရင်းရှင်တထေးများအချောင်းကောင်းစားသည်ကိုပျက်စီးစေလို့သောအိတ်တာမစ္စတီးယားဒေါ်မနာတာစေတနာကြောင်းလို့ဒိုရီမဟုတ်နံပါတ်၃မိမိတို့ကြီးပွားရေးအတွက်လမ်းကြောင်းတစ်ခုကိုယူဆတော့ကြောင်းပြီလို့စတာတွေကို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 စစ်ဆေးထိုက်တဲ့အကြောင်းဒီသုံးခုအနက်မှာနံပါတ်၁သည်အကောင်းဆုံးဟူ၍လကောက်နံပါတ်၃သည်အလတ်စားဟူ၍လကောက်နံပါတ်၂သည်အညက်စားဟူ၍လကောက်ဗုဒ္ဓဝါဒအထောက်အထားနဲ့ကျွန်ုပ်ဆုံးဖြတ်ခဲ့ပူပါတယ်မိခဲ့သူစေတနာထားသည်ဖြစ်စီအလုံးမှာတစ်ခုတည်းဖြစ်တော့ကြောင်းစေတနာခြားနာသလောက်တန်ဖိုးခြားနာခြင်းမှာဗုဒ္ဓဝါဒရဲ့အယူဆဖြစ်တယ်လို့ကျွန်တော်ကနားလည်ပါတယ်။ဒီနေရာမှာစောင်းမအစမှာဖြတ်ထားခဲ့တဲ့မဟာဂယုဏတော်အကြောင်းကိုပြန်ကောက်ရပါဦးမယ်။ကျွန်ုပ်ဒီဗုဒ္ဓရဲ့ဩဝါဒအတိုင်းဒိဋ္ဌိဒိဋ္ဌမတ္တန်နည်းဖြင့်စိတ်တဘာဝကိုလေ့လာခဲ့ရမှာအခြားလူများနဲ့ကွဲလွဲသောအမြင်အတွေ့အကြုံမျိုးကြုံခဲ့ရပါတယ်။ကွဲလွဲချက်များအနက်မှာတစ်ချက်ကတော့မဟာဂယုဏတော်အကြောင်းပဲဖြစ်ပါတယ်။လူအများမှတ်ထင်ကြတာကဂယုဏဆိုတာစင်နာတနာတက်ခြင်းဖြစ်ပြီးတော့မဟာဂယုဏဆိုတာကတော့တနာခြင်းအကြီးစားဖြစ်ရမယ်လို့ထင်ကြတယ်။ဥပမာလူတစ်ယောက်ဓာတ်ခုံမိလို့လက်တစ်ဖက်ပြတ်သွားတဲ့အခါမှာဖြစ်စီခလေးတစ်ယောက်လဲနေမိပြီးတော့ဥထွက်ပြီးတေကြရှာသည်ဖြစ်စီမြင်တွေ့ရတဲ့အခါမှာကျွန်ုပ်တို့မှာယဉ်ထုမနာယူရှုံမရဖြစ်ကြတယ်လို့ဆိုရင်ဗုဒ္ဓကိုယ်တော်မြတ်အဖို့မှာမဟာဂယုဏတော်ရှင်ဖြစ်၍ဤမြမကအစာပေါင်းများစွာအခံရခတ်တော်မူရှာလိမ့်မယ်လို့တွေးထင်တတ်ကြတယ်။ဗုဒ္ဓရဲ့မဟာဂယုဏတော်ဆိုတာတနာချင်းမျိုးဖြစ်ခဲ့ပါလျင်ဒါတော့ရာဟုလာကလေးငယ်ရွယ်နုနယ်နေစဉ်မှာတောထွက်တော်မူနိုင်လိမ့်မည်မဟုတ်ချေ။ရှင်အောင်အံဗုဒ္ဓရဲ့မဟာဂယုဏတော်ဆိုတာကလူတစ်ယောက်လက်ပြချင်းကလေးတစ်ယောက်ဥပောက်တည်ခြင်းကိုမဆိုထားနဲ့မာကန်ဒီစေနမာနဒေဝရတ်အစရှိတဲ့ပုဂ္ဂိုလ်တွေအဝိဇ္ဇငယ်ရဲကိုကြာရှင်းရခြင်းအတွက်ပဲသို့တတ်တဲ့ယင်တမမနဲ့ယူကျုံမရဖြစ်တဲ့တနာကိယုနာမျိုးမဟုတ်ပါဘူး။ဗုဒ္ဓရဲ့မျက်စီထဲမှာလဲပြက်ခြင်းဥပောက်တည်ဆုံးခြင်းလွန်စွာအဆုံးအဝီစီငရေကိုကြာနေခြင်းများကပင်အဆမ်းမဟုတ်ပါဘူး။တန်တရာမှာတပြောင်းပြန်ပြန်ကျင်နေနေကြရတဲ့အပင်ငရေကိုကြာတဲ့ဘေးစရာရီနဲ့စာချုပ်ထားသလိုအခိုက်တန့်အားဖြင့်လွတ်နေတဲ့သူတွေကလွတ်နေကြသေးပေမဲ့ဘေးတင့်သူများကလည်းနာရီပိုင်းမိနစ်ပိုင်းအတွင်းမှာတဖြောင်းဖြောင်းနဲ့အလဲကြလျက်ရှိတာကြောင့်မျက်စိအောင်မှာတယောက်တလီမြင်လိုက်ရခြင်းအတွက်ဗုဒ္ဓကိုယ်တော်မြတ်မှာတော့တနာပြီးစုတ်တက်နေတော်မူစရာမဟုတ်ပါဘူး။ထပ်ပြီးရှင်းအောင်ဗုဒ္ဓရဲ့မျက်စိ၌ကတဏှာဝဲဩရာကြီးမိသူမိဝါအထက်သို့ခန္ဓာတစ်ဖြုတ်ပေါ်တက်လာ၍မိသူမိဝါကတော့အောက်ကိုမြုပ်ဆင်းသွားခြင်းအတွက်အရေးမကြီးလာပါဘူး။ဩကဝဲကြီးထဲမှာတယောက်တလီတင်ဆောင်ကဲထုတ်ရခြင်းဒီသာအရေးကြီးပါတယ်မိန်လိန်နာပနာမှာမာကန်ဒီအဝီစီကိုကြမဲ့အဖြစ်ကိုဗုဒ္ဓတိတော်မူပါလျက်နဲ့မတနာတတ်သည့်အနေမျိုးပြတော်မူခြင်းအတွက်မကျေနပ်တဲ့လက္ခဏာနဲ့မိန်လိန်နာမင်းကြီးဟာရှင်နာဂသိန်ထေအားစောဒကတက်ဖူးတဲ့အခါမှာရှင်နာဂသိန်ထေအားကြံရည်ညစ်တော်ယောက်ျားသည်ကြံထဲ၌ပါသောပိုးကောင်တည်ခြင်းကိုပြီးမဆိုင်နိုင်ပေနဲ့ကြံရည်ရရှိမှုအတွက်ကြံရည်ညစ်တယ်လို့ဗုဒ္ဓကလည်းမိသူမိဝငရဲကြခြင်းကိုဂယုမဆိုင်နိုင်ကြွထိုက်တော်တရဝါတဦးတယောက်ကြွခြင်းအတွက်သာအရေးပေးလှူဆောင်တော်မူတဲ့အကြောင်းဥပမာဆောင်ရည်ဖြည့်ချတော်မူခဲ့ပါတယ်။ဤများလို့ဆိုရင်လက်သက်မွေထားသောချက်ကလေးရဲ့အသားကိုစားရသည်မဟုတ်ဆိုသောပြဿနာမှာပြည်လည်လောက်ပြီလို့ထင်ပါတယ်။ကျွန်ုပ်သည်ဤဆောင်မကိုရေးသားရမှာအသားစားခြင်းမစားခြင်းသည်ဟုသောပြဿနာကိုအရေးတကြီးသဘောထားသောကြောင့်မဟုတ်ပါဘူး။ဗုဒ္ဓဟောတော်မူခဲ့တဲ့ပါဠိတော်မူရင်းအတိတ်ပဲကိုဖောက်ပြခါအခြားဘာသာမျိုးမှကောင်းလို့ရောင်ရောင်အယူဆမျိုးဝင်လာခြင်းကိုကာကွယ်ရန်အတွက်မြတ်တာဖြစ်ပါတယ်။တနာတတ်သည်ဆိုပြီးမစားပဲရှောင်လို့ကရှောင်ရပါချီးမွမ်းပါတယ်။ထို့ရာတွင်ဈေးမှသားငါးကိုဝယ်စားခြင်းသည်အာပိကူညီရာရောက်ခြင်းကြောင့်အပြစ်ရှိသည်ဆိုကဗုဒ္ဓဟောတော်မူခဲ့တဲ့စေတနာဟံဘိက္ခူကမ္မဝရာမိဟူသောပါဠိတော်ကြီးကိုဓာတ်ရိုက်မဆန့်ကျင်ကြပါနဲ့။ထိုကဲ့သို့ဗုဒ္ဓကိုယ်တော်မြတ်ကမပြည့်ညက်သည်ကိုလေလူတက်ကြီးလုံ၍ပြည့်ညက်ခြင်းသည်
ဒီဝရခိုင်းသားမျိုးသားဖြစ်သည်လို့ဆွဆွဲလိုက်ရပါတော့မယ်။ညီတို့ပင်ဆိုသည်ကျွန်ုပ်အဖို့မူကအစွန်၃ပါးလွတ်သည်ဆိုတော့လေဈေးမှာသားငါးကိုဝယ်စားမိပါကမားသည်လို့ဆိုကြလျင်လေဗုဒ္ဓနဲ့အတူပင်မားပါလိမ့်မည်။ညံကြီးရှင်ဒီဝရခိုင်းသားကြီးများနောက်သို့ဘယ်တော့မှလိုက်လိမ့်မည်မဟုတ်ပါသည်။